အလုံးမင်းလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပြည်သက်တွေအောင်းလာမင်းလာပါဒါ Atletico Madrid ရဲ့တိုက်စစ်မှူး Joao Felix ကဟိုတနေ့ကသူ့ရဲ့အနာဂတ်နဲ့ပတ်သက်လို့နောက်သူ့ရဲ့ကစားမပွားသူ့ပျောင်းချင်တဲ့အသိတသိနဲ့ပတ်သက်လို့ဒရင်တောက်တွေနဲ့တွေ့ရမှာပုပ်ပွေအင်္ဂလန်ပြောလာတာဗောလေအဲ့ဒါတော့သူ Barcelona ကိုပျောင်းချင်နေ Barcelona ဟာသူ့ရဲ့ Dream Club ဖြစ်တယ်။ဒီ Club တင်းကိုပျောင်းကစားခွင့်ရရင် တကယ်ကိုပြောရွှင်မိပါပဲဆိုပြီးတော့ဒါတော်တော်လေးကိုပြောလာခဲ့တဲ့အခါမှာစပိန်မှာတော်တော်လေးပွက်လုံးညက်သွားတယ်ဆိုတော့ပြောချင်တာက तू က Atletico Madrid ကထွက်တော့မယ်။ဒါကြောင့်လေဆို तू Chelsea ကပြန်လာပြီးခဲ့တာကလပ်က तू ကိုရောက်ဖို့ပြင်ဆင်နေတဲ့အချိန်မှာအတင်းတောင်းရှိသူနဲ့ तू စပြက်သနာတက်တယ်။ဒါတူးရဲ့ Jordan Mbappé ကိုလေကလပ်ဘက်က Antoine Griezmann ကိုပြန်ပေးလိုက်တယ်တကယ်တော့ Griezmann ရဲ့ Jordan Mbappé ကိုဒါ Griezmann Personal ကိုထွက်သွားတော့ तू ကပြန်ရတာ jacobian ရတဲ့အချိန်မှာ griezmann ကသူ့ကိုပြန်ရောက်လာပြီးတော့သူနံပါတ်9ကိုပြန်ယူတဲ့အချိန်မှာသူကအခုလက်ရှိမှာအသိန်းရထွက်တော့နေဆိုတော့သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့သူပြောခဲ့တဲ့အချိန်မှာ fc barcelona ဘက်က javi ကလည်းသူ့ကိုသဘောကျတယ်ဆိုတော့အဲ့ဘာလို့လဲဆိုတော့ javi ကအခုလောလောဆယ်မှာ barcelona အသင်းရဲ့ဥက္ကရာ laporta နဲ့တိုင်ပြီးပြီးတော့ laporta က jovfilly ရဲ့အပြောင်းအရွှေ့ကို tico ရဲ့ဥက္ကရာကိုဆက်သွေးထားတယ်အဓိကဆက်သွေးရမှာ atletico madrid နဲ့ဒါ barcelona တို့ဆက်သွေးမှာအဓိကပြောတဲ့အချက်ကဘာလဲဆိုတော့ အင်္ဂါနေ့23ရက်ရွေးရှိတဲ့ပေါ်တူဂီတိုက်စစ်မှုကိုခေါ်ဖို့ပါပေါ်တူဂီတိုက်စစ်မှုကိုဘာစီလိုနာအသင်းကအပီးသက်ဝင်နိုင်ဖို့မာတို့မငြီမရှိဘူးဆိုတော့တို့ဘာလုပ်လဲတရာသည်အင်္ဂါနေ့သူကိုခေါ်မယ်တရာသည်အင်္ဂါနေ့ခေါ်ယူပြီးမှအပီးသက်ခေါ်ယူခွင့် ကိုရှရှိဘိုးနဲ့အပီသက်ဝေယူမှုဆိုတဲ့သဘောတူညီမှုကိုထည့်သွင်းပေအက်ထလက်တီကိုမက်ထရစ်ကလည်းပြဿနာမရှိဘူးသူတို့ဘက်ကဂျော်ဖီလစ်ကိုအပလီဆိုအငါချတာတို့အပီသက်ရောက်နာတို့ကိုလှုပ်ချင်တယ်ဒီပြောင်းရွှေ့ကဖြစ်နိုင်ချေရှိတယ်ဒါပေမဲ့ဒီညမှာဘာစီလိုနာကအက်ထလက်တီကိုမက်ထရစ်စိတ်ဝင်စားနိုင်တဲ့ offer တခုကိုပြန်ပီးထားတယ်အဲ့ဒါကဘာလဲဆိုတော့အပီသက်ဝေယူတဲ့အခါမှာတကယ်လို့ပြောင်းရွှေ့ချင်မလိုချင်ဘူးဆိုရင်သူတို့ဘက်ကပြောင်းရွှေ့ချင်အသာကစားသမားအလိုက်ပေးပြီးတော့ တချို့အပြောင်းအရွှေ့ကြီးတချို့ကိုပြီးမယ်ဆိုတော့အော်ဖာမျိုးပေါ့လေ။သူတို့ကာလန်တဲ့ဘာစီလိုနာကာလန်တဲ့အော်ဖာကအက်ထလက်ကိုမက်ထရစ်ကိုဂျော်ဖီလစ်ကိုအငားပေးမယ်။အပိသက်ထက်သွင်းခွေခော်ခွင့်ပေးမယ်ဆိုရင်သူတို့ရဲ့တွင်လေကစားမဖရန်ခ်ကက်စီယဲကိုအလိုက်ပေးမယ်။ဒါမှမဟုတ်ရှိရင်တောင်ပိုင်းကစားမဖရန်ခ်တိုရက်စ်ကိုလိုက်ခွင့်ဟိုရောင်းထုတ်ပေးမယ်။ဖရန်ခ်တိုရက်စ်ကိုကွန်လာကက်စီယဲကိုကွန်လာသူတို့နှစ်ယောက်ထဲကတစ်ယောက်ကိုခေါ်ပြီးတော့ဂျော်ဖီလစ်ကိုသူတို့ကိုအငားချပေးအပိသက်သူတို့ဝင်မယ်။ဆိုတော့ Atletico Madrid ကလည်းအခုလောလောဆယ်စဉ်းစားနေတယ်။ Casilla နဲ့ Torres ကိုဘယ်သူကခေါ်မလဲ။သူတို့ကအခုလောလောဆယ်မှာထော့တိုင်ရဲ့ကွင်းလေကတည်းကမှဝေးပြရဲ့ကိုအငားနဲ့ခေါ်ဖို့လုပ်နေတော့ Casilla တစ်စားရင် Torres ဖြစ်ဖို့များတယ်။ Fran Torres ကို Barcelona က Man City ကနေယူရို55ဒနဲ့ခေါ်ထားတာ။ဆိုတော့သူတို့တို့လက်ရှိမှာပြန်ထုတ်ခြင်းတဲ့အတွက်ကြောင့် Barcelona က offer လုပ်ထားတယ်။ Atletico Madrid နဲ့ Barcelona ကြားမှာ ကျောဖယ်လေဒီအပြောင်းအရွှေ့ကိုစက်တိုက်ဆွနေနေပြီမြေကစားမတယောက်အလိုက်ပေးတာကစားမချင်းဒိတ်လဲပြီးတော့ဘာစူနာကအပူထပ်ပေးတဲ့ပုံစံမျိုးပေါ့လေဘာစူနာဘက်ကတော့အခုလက်ရှိအပြောင်းအရွှေ့မှာသူကအပိသက်အရင်မလို့ခြင်းဘာကြောင့်လဲဆိုတော့သူတို့က FFP rule ကြာကစားမတွေကို register လို့ပို့ဘာဘူခတ်တော်သူကအငားနဲ့အရင်ခေါ်မယ်ခေါ်ပြီးတော့မှပဲအပိသက်ဆိုတဲ့ပုံစံမျိုးဖြစ်မယ်ဒါပေမဲ့ Atletico Madrid ကိုတော့သူတို့ကစားမနှစ်ယောက်သေးကខစီယန်နဲ့ဒါ ဒီဘလိုပြောမလဲတစ်ဖက်က friend tournament structure report တွေမှာ insuffarty လည်းဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့တတိနေလည်းတတ်တယ်ဒါကတော့ FC Barcelona အသင်းရဲ့လက်ရှိနေထားပုံ Barcelona ကဟိုတနေ့ကပဲဒီ Rumeru ကိုဒါ Girona ကခေါ်ထားတယ်အဲ့ပြောင်းရွှေ့ဆိုပြီး Barcelona လည်းဘလိုပြောမလဲဆိုတော့ဟိုတော်တော်လေးဒုက္ခရောက်တော့ပြောင်းရွှေ့ဈေးကယူရို၄.၈သန်းပဲရှိတာ၄.၈သန်းတော့ပဲရှိတာဒါပေမဲ့ပြည်တနာက၄.၈သန်းလားပဲရှိတာအဲ့ချိန်မှာ Barcelona အသင်းကသူ့ကိုခေါ်တဲ့ချက်မှာ Rumeru က Girona တဲ့သူ ਨੇ ရမယ်လာစ uh ားက1.1 million ရှိတယ်တတိယတန်းရှိတော့ဘာစီလိုနာကို၄တန်းကျော်မပေးမနဲ့သူပတ်စံတန်းကို Girona ကိုမယူဘို့သူဆုံးဖြတ်ပြီးတော့ဘာစီလိုနာက3တတိယ9တန်းလောက်ပဲပြီးပြီးတော့သူခေါ်လိုက်တော့ဘာစီလိုနာ1.1 million euro ပေါ့လေတတိယတန်းဆေးဖြစ်သွားတယ်ဆိုတော့ဘာစီလိုနာကလည်းတော်တော်လေးအချိန်နေစိုးနေတာ ကစားမကကိုယ်တိုင်ကဘာစနာကိုပြောင်းချင်တော့သူ့ရဲ့ပတ်စံတန်းကြောကိုအဆုံးခံပြီးတော့ဘာစနာရဲ့ပြောင်းရွှေ့ကြီးနဲ့နှိမ်လိုက်တာဆိုတော့ဘာစနာက၄တန်းကြောပေးရမယ့်အစား၃တန်းကြောနဲ့ပြီးသွားတယ်ဒါပေမဲ့အခုအန်ဆိုဖာတီပဲဖြစ်ဖြစ်ဒါဖရန်ခ်တိုရက်စ်ပဲဖြစ်ဖြစ်ကက်စီယာပဲဖြစ်ဖြစ်တယောက်ယောက်အလိုက်ပြီးပြီးတော့ဂျော်ဖလစ်ကိုခေါ်နိုင်ဖို့အရေးကိုသူတို့ဘက်ကစတင်ဆွေးနွေးရရှိနေပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်